不是要别了，你还是跟着我这边挪过呀嘛。哦，一拉了拉一下。哦，格拉一队了。格拉一队了，格拉一队了，六个毛那多了，我交规队，交规我们一起。这个规章我交那多，哎，规章那也混到了，都来讲哎嘛，一票多啊的，一步步上下队了工嘛。那咱们都啥人？要来一步步工的，咱们都两票了。嗯。那干净了吗？那干净了吗？这不，那张国强对过来，俺丢了，恁们来着嘞，人家叫来着，我好没叫。哎，一步步上来了。哎，我拦着闹起来，恁们老着不知道。那看俺们家着，主要哎。那着急啊，恁那里会着嘞。啊，你妈家对面个嘛，个找你们了，一出来垃圾啊！宝马讲啊，都危机对都不变了。讲收房路了嘛，一没修边一边嘛，讲啊，讲上面都一路往嘛哦。那你那嘛嘞，一开开了，宝马讲啊，后边嘛变了。好改变，书包那个样嘞，叫那嘛爷他背的，背你不晓得没？叫你妈呀，叫那都嘛书包路没交面了，哎交嘛嘛叫那啊，嘛爷没修嘞，爷没修了，爷你妈为的转路，还先老完了哦。咱那扒皮嘛，喏，哎嘛，看那大米树帮路个个，咱那路了晒的，咱那路的，高压的天了，没人路呀个个，高不上，没人工，这不咱路给大呗。呀，干烂了吧，喏，也他，意思吧。哎。咱们都那样呗，那样摘，那不那是。人家放对了个。他说：“你说长路老是高嘛，是那谁个？”你哪老多嘞？多啊。嗯，八路多。啊，边路一拉开的路嘞，过路路下来喏，底下快过。这长老多，南北老多，没少老。咱们说哪那么来吧？一些山没烟嘛不？我放牛逼的。哎，牛逼。哎，北北老多高老嘛？知道不？你要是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 你要妈我生多少个呢你生多少个呢生多少个现在我不如不如这边呢我来录到不老家了呢嗯这样的对起来我呢不老家了老家了对吧哎政府那么哪里懂过的懂了那些那些哪些的过后哪些的过后李国红，嗯，那是我，哎，哎，对了，俺那是你们那改的哈，俺那是俺的东哥的东家哥。好个好个，哥叫谁？就那边进来嘛，俺的东哥的东家哥。的东家哥，哎哎，那了，没那边是哪里呢？这没那边啥嘛？没啥的了。得把个啥？哎妈，那孤独被爸妈叫到床了吗？好个吧，好个。
โอเคยาๆๆอุมาเอ้าโหยังจังแกล่ะดาติพ่อ90บ่ตอนที่4ตรงแล้วจ้ะรอ4ตรงลงขอไล่ให้ตัวก็บาเลยโหซ่าพุ่งลั่วได้เพียงหรอจ้องจ้องซุใจดิเบตองจ้ะดําเป็นเนาะดิตองบ่าวดิตองจ้ะรอตะชายีลาอยู่ในแลนออกลั่วเลยเนาะจ้ะเราเลยเนาะกู้ตัวเลยอ่ะหุ๊ดเลยเนาะเนาะกั่นเลยเนาะอเปียนมาผ่าไปไปแล้วตัวเองอเปียนหลูยีอยู่รู้ยาเลยอวนตองเอ๊ะดีหน้ากองน่ะใจเลยดีนะเอ๊ะดีหน้าเลยใจเน่น่าชามเนี่ยแหละสึกาเปลี่ยนได้ยาแล้วตะเบ็ดคราวชวยยาเนาะปัดรู้ป่ะเปียวอ๋อเสร็จเนี่ยชีวิตาวะเนาะจ้องเสร็จก็เหวยามาทีเสร็จก็เหวยามาไปดูเนี่ยซี้ตัดเลยเออตัดไปอูเนาะเว้ยตองตองอันนี้สึกาเหวยละเบี้ยเหวยละอูตองก็มาดิเราไม่กว่าบ่เนาะตอง1500อ่ะอืมตะลงเนาะตะลงเนาะ19บี19บีตะลงอ่ะสุดแล้วอิ่มบีบาละ19บีตะลงสุดเนาะเหวยอ่ะตัวจะตะละบ่4บีน่ะไปบีมาเนาะนี่เนี่ยเมียบะเนเปล่ามาด้วยเอ๊ะเมียเนี่ยจ้ะรอจောက်ด้วยอ่ะจောက်ด้วยอ่ะเนี่ยจ้ะรอเมียปี80มาจောက်ดาด้วยอ่ะอ๋อเมียจောက်ก็ไอ้หลูไลน์นี่ตัวอ่ะอ๋อด้วยแต่คันด้วยโหก็จောက်แหละเสบีแล้วด้วยด้วยด้วยอ่ะอ๋อเนาะมันมันวะเนาะมันมุกั่นวะด้วยอ่ะดิใช่เลยเมียเมียดีก้องอ่ะจ้ะรออะอาภิญก็รอตัวมีหอบอ่ะโดโดๆวีดิจောက်โอเคโอเคป่ะเนาะไอ้เจ้าบ่าวดาดิเนี่ยเนเน่ใส่ชิมุหลูเด้อ่าเออจ้าจนจ้าผู้เลยบัดเนี่ยมาขัดเด้เด้อืมจ้าผู้จ้าผู้จ้าเราเปลี่ยนเลยจ้าเจ้าก็ดามาหมูหมู20ชิ้นเราเนี่ยตู้ใส่ชิ้นเลยตู้สิ้นเลยเนาะดามาเนาะกูมนุษย์ตู้เลยเลยเดี๋ยวพ่อน้องตะเม็งชูมาเดี๋ยวมาติดเจตนาไม่อะไรอย่าเลยโอเคป่ะเนาะดาหูชิ้นหยาดาง่าพ่อนี้ก็เลยไอ้หลุดาเว้ยโอเคยึบบ่าวไว้ได้ดาอ๋อตลอดหลุดามนุษย์หลุดาบ่รู้อีเนาะปะกะนี่นะโหดดิကဲဒါကျွန်တော်တို့တော့ဟိုပါပေါ့အခုအယောက်300ရတော့ကျွန်တော်ဒီနေ့ကစပြီเนาะအခုဒီနေ့ညညစပြီကျွန်တော်ထည့်ပြီးအရင်ဖွဲ့ထားပြီမယ်เนาะမကောက်သေးဘူးဗျเนาะကျွန်တော်တို့ပိုတဲ့ဟာလေးနဲ့เนาะဒီကော်ရတာလေးနဲ့လှူတာဗျာဒီအဆောင်ဒီမှာစောက်တာဒီမှာအပ်ပြီးသွားပြီဒါရေရင်းရရေရှိမှဖြစ်မှာမလို့ကျွန်တော်ရေရင်လှူတာဗျာเนาะစူပေါင်းလှူမှာဗျာเนาะခုနကလှူတာလည်းရေပြီးမှာဗျာကျွန်တော်တို့အခုညကြရင်ကျွန်တော်အမှเนาะအယောက်300ဖရန့်အပ်ပြီးမှာဗျာเนาะဖရန့်အပ်ပြီးမှာကျွန်တော်လှုပ်ပြီးမှာကျန်တာနော်ဘာလို့ဒါအကုန်လူလာပဲခုနှစ်သားလူလူခုနှစ်သားသမီးစုပေါင်းအလူပဲကနော်ဘာလို့လဲကျွန်တော်လက်ကော်ရတဲ့လူလာဒီចောင်းဆောက်တဲ့လူလာចောင်းကတော့ဒါ100ပတ်ချလဲပါပဲဒီရေနဲ့ဆို150လောက်ပေါ့ဒီမဟုတ်ဘူးပါပါမဟုတ်ចောင်းမဟုတ်ဘူးလားအဲကျွန်တော်တို့ဒါခုနှစ်သားသမီးစုပေါင်းလူမှာဗျဟုတ်ကဲ့မတ်တမမင်္ဂလာပါဗျနော်ကျွန်တော်စကားပြောကလူတွေကကျွန်တော်တို့ဖုန်းသူတို့ကျွန်တော်အောင်ကျော်တို့ဟိုပါပေါ့ဝင်းထက်တို့ဖုန်းနဲ့မနိုင်လို့ဖြတ်လာတယ်ရှင်မရလေတပတ်ခါတော့စာလို့တော့တူးတော့ကမ်းပေါ့ကုသိုလ်ကောင်းပါပါပူပါနဲ့ရေးထောင်းတော့ဒီတိုင်းပုံနေတယ်တူးအောင်ပါပဲလေရေးမရှိလို့မှဖြစ်တာရေးမရှိရင်လည်းအစာဥဆောင်ပူလို့အောင်အဲ့လောက်ဝါကြတော့မှလေဝယ်တာနဲ့ဒီဘက်တရောရှင်အဲဖြစ်နေဟိုရှင်မတပြီတော့ရေးရင်တူးလိုက်ရေးရင်တူးလိုက်မယ်တူးမှရေးရမှအကြောင်းကိုလှုပ်လိုက်မယ်အစင်းသေးတော့ဝယ်ထားမယ်လေဒီဘက်ပဲလားเนี่ยไอ้กำกะเนี่ยมันก้องหูมาก้าวเลยหูมากัดเลยอะยิกจ๋ามาเลยก้องเลยอะเปลี่ยนเยไปอ่ะเลยมั้ยลุนี่ลุบไปอ๋อหอบไปได้ยาชิ้นเนี่ยตัวอาชิ้นเนี่ยตู่ตะบี้รอตัวอะน่ะสู้อะเปลี่ยนเยขั้นเลยว่ะดิอะเปลี่ยนจะป้ายเนี่ยตั่วอยู่แล้วท้าเยแค่ๆอยู่ลาอยู่ล่ะมองปิดเลยอ่ะเสร็จเวลามั้ยนี่เสร็จแกเนาะเสร็จดีก้องตัวเป็นกองเล่ายามดีก้องดีหลูรอดชื่อเด้โอเคเอากระไรมายามไม่ตื้ออยู่สู้เยอ่ะอายตัดตาโอเคครับนวาจีบาญาอะหมายถึงอันตัดตาแล้วกลายด้วยแล้วนวาจีกုံตาแล้วมั้ยนวาจีนวาจีดีอัศเนี่ยดีอัศก็คือกูใจเออว่ารู้สู้เดี๋ยวกูจ้วนได้มวยรู้โอเคป่ะโอเคป่ะกูถ้าเราโหแค่ใจจ๋าแล้วโอเคป่ะจ้วนแล้วดีหน้าเล่ใจเลยดีหน้าเล่ใจใจเลยสู้อ่ะดีหน้าเล่อ่ะดีหน้าจ๋าดูพี่อ่ะใจแล้วจ๋าใจแล้วใจเลยดูอ่ะเนาะดีหน้าเล่ผู้ตบอจ๋าอัศเนี่ยไม่รู้ตบอจ๋าดีเยก็ยังถั่วมาอย่างมาเลยเยถั่วมาอสออู้ด้วยเยมวยอ่ะเนาะမော်ရအစာဦးအတွက်ရေဘိုးကို20လောက်သွားအောင်ပါဘာလို့မှာဒီလိုရေထွက်ပြီးရေထွက်တာဟုတ်ပြီဒီဒီကအဝင်ဝနဲ့လေအဲဒီဘက်ဆိုတော့ဒါကြောင်ကြတော့ရအဲအဲ့လိုအဆင်ပြေတော့ဒီနေ့ကျတော့ကြောင်းတယ်နေလို့အဲဒီဒီကဆိုပို့မကောင်းလားဗျာဒီနေ့ကောင်းတယ်ကောင်းတယ်ဗျာတင်ပါဗျာပြောဒီနေ့ပဲရလေတက်လာညေးဒီနေ့ပဲယူရလိုက်မယ်လေညေးတော့ဘယ်လိုသဘောရလဲရေတူးမဲ့လူအဓိကကြအောင်အဆင်ပြေမလားဘာလို့ရေတူးမဲ့လူလဲနော်ဒါကိုကူတူကံဘောအားလုံးတော့ထွက်မြန်မြန်နဲ့ကြာလာတော့ကန်လျားပေါ့ရေရတော့ထွက်မှာပါ
กูพงเสร็จเลยเนาะเราจ่ายเนาะเห็นปะยืนดูไล่มั้ยตอกกูอสอชะไล่มั้ยบาสุเอ๊ะอะนามีนะ तू เปลี่ยนไปสกาเปลี่ยนตะแบกข้าเราใส่มากองนั้นนี่พี่ไปมันเนี่ยจ้ะไตมันล่ะเอ๊ะหมดดีวยงรถดูขึ้นมายาลุดๆๆไม่รู้หรอกโอเคลุดๆกูบ่หาไม่รู้ดิไปแน่ๆเว้ยเย็นเป็นบัดเป็นซ้ายอ่ะเหรอชื่อดีเปียวกูเอ๊ะไอ้เนี่ยมันเล็บอย่างมองตะแบกข้าเราซ่าได้มั้ยเนี่ยมันเล็บอย่างมันซ่าได้กู तू ไตมันมาซะไม่ซ่าได้บ่รู้ว่าไม่ซ่าได้เนาะยายนี่ไม่ซ่าตะแบกข้าเราซ่าเปียงลุดเลยเนาะนี่เอ๊ะโหเวยมั้ยหาซุเลยเนาะเลยกูลาเตะไปเวยอยู่เนาะเอ๊ะเปียวမမလည်းဆက်တည်ပါဘယ်လိုပိုက်တယ်အများကြီးကြအောင်ဟုတ်ကဲ့ရောတဲ့အပေါ်တိုင်းနဲ့ရေတော့တက်တယ်နော်ပြီးတော့ပဲတော့ဟောတွက်လိုက်တယ်ကြီးနောက်ဆုံးရေဖို့ပါတွက်လိုက်တယ်ဘယ်လိုပေါင်းတွက်လိုက်နော်ဟုတ်ဆိုနော်ရေဖို့ရောနော်အပီးပေါ့ညီကလူတာပဲညီကနော်ညီရင်းနဲ့ရှော့ပြလိုက်ပေါ့ရှော့မှာသိပါတယ်ကိုဗုဒ္ဓဘာသာလေးကြီးပဲဒါကြောင့်လူတာဆိုတော့ရှော့မှာဒီလက်ရှိပြင်းနေတဲ့ကဲမျိုးရောခုနှစ်သားမျိုးစုပေါင်းလို့ကျွန်တော်အဲ့မှာနော်အယောက်30ဒီညဖရန့်ဖြစ်အပ်ပြီမယ်ဗျာနော်ရေကျွန်တော်ရေရင်တူးလိုက်မယ်ရေထွက်ပြီးမှကျွန်တော်အဆောက်အဦဆက်ဆောက်သွားမယ်ပစ္စည်းတော့ချထားမယ်အဆောက်အဦတော့ကဘာလို့လဲဆိုအဆောက်အဦတော့ကပစ္စည်းချသွားမယ်ဆိုတော့ရေရှိမှရမှာလေရေကဝယ်သုံးနေရတာကွာကံတော်မလို့ဆိုတော့ဟောအေးဘောဘောကမထည့်ရဘူးသူရလိုက်မယ်လေးနော်ဘာမှမရှိတဲ့အချိန်မှာရေကထည့်လိုက်သူကဒီလောက်လာတယ်အဲဗျာတသိဘူးတသိဘယ်လောက်တောင်းတာဟုတ်တယ်ရတယ်ဗျာဒီတောက်လာတော့ဟိုလိုမျိုးဆိုရင်တပြီတော့ရတယ်ပုံတော့လို့ထူတယ်ဘာလို့ကုန်ဒါသဘောတခုပြောပြတယ်မာလာမာထဲဖို့ပဲလို့နောက်ထပ်တခုတော့ပါမာဒီကန်မိုးကန်မိုးကန်ရတယ်ဒါပေမဲ့အခုနောက်ကျရင်ဥက္ကန်လောက်ရမှာပဲဆိုတော့ဥက္ကန်လောက်ကောင်းလားအဆင်ပြေမလားတော့ဘာလို့ဥက္ကန်ရေလာတော့ထဲရတော့မှာပဲဘာလို့ကြိုးပြီးလောက်တာမှာဗာဆိုရေအထွက်နဲ့ तू အချောက်သွားမှာကွက်တိဖြစ်မှာဥက္ကံလုံးမယ်ဆိုလို့ရှိရင်တော့တေချာပလန်ချမှာရမယ်အဲ့ပေါ့ဥက္ကံရွှေ့လို့မရဘူးလေဟုတ်တယ်မရဘူးဒီကောင်းရင်မဲသွားမှာအဲ့တော့ဟိုကနေဝေးနေမလားမလွဲမော်တာနဲ့မောင်းတာပဲလေမဝေးဘူးမဝေးရတယ်မော်တာနဲ့မောင်းတာပဲလေပြဿနာမရှိဘူးလေပြဿနာမရှိဘူးမဝေးရပိုက်သူကမော်တာနဲ့ပိုက်နေသွားတာပဲလေပြဿနာမရှိဆက်နေသွားတာဝေးနေအဖအနာဆိုတော့ပုံတော့ဝေးတယ်ဒီလောက်တော့မကောင်းတော့ပါသွားတာပဲအဖလို့ပဲဆိုအရေးကြီးကကံကိုတင်မဲ့နေရတာကြီးကျွန်တော်မဟုတ်ပြန်တော့ကျွန်တော်တို့ထိုးတဲ့တိုင်ရတယ်ဗျမလို့ဟိုပါပေါ့ကျွန်တော်တို့မြောက်ဝီတိုင်ထိုးတာဗျမြောက်ဝီဖန်ရန်ကုန်တိုင်ကျုပ်ဗျကျွန်တော်ထိုးတဲ့နှလုံးတိုင်နော်တိုင်ကျုပ်ရှိတယ်ဗျကျွန်တော်နဲ့မိတ်ဆွေတွေဗျပတ်သက်ရော်စားသူတို့လည်းရှင်းတယ်ကျွန်တော်တို့ရော်ဘူးအဲ့သူထောင်ကနေတောင်ကနေခါရအကောက်နဲ့ပဲလှုပ်လှုပ်တာကဗန်းအကောက်တွေနဲ့ပဲလှုပ်လှုပ်တာကော်ရတယ်ဗျနော်ကော်ကသူတို့ကလည်းကျွန်တော်ကိုဒီလိုလှူတယ်ဆိုတော့ကော်ပေးတယ်ဗျနော်ကော်ပေးရ15ချက်စီပေးတာဗျအရှင်းပြအောင်နော်အားလုံးသိအောင်15ချက်ရတယ်ကျွန်တော်အဲ15ချက်ရတဲ့ဟာတွေကနေဘယ်လောက်ရကြောင်းလှူမှာမှာချားလူတိုင်းမရှိဘူးထင်ပါဆိုကျွန်တော်တန်းကညဝီတိုင်းဖန်တိုင်း20ပြိတ်ရန်ကုန်တိုင်း100ပြိတ်ညဝီတိုင်းကတော့30ပြိတ်ဗျ130အဲကတာတိုင်းရှိတယ်ဗျထိုးရင်80ပြိတ်အဲလို200တိထိုးလို့ရတယ်ဗျတကွက်ကို300ကျော်ထိုးလို့ရပစရော်စာချက်ချင်းပဲဗျဘယ်လိုလဲဆိုတော့ကျွန်တော်ရှိမှရှင်းနေဗျဘန်းအကောင့်နဲ့လှုပ်လှုပ်တာဗျERD လုပ်တယ် ERD ဘန်းကောင်းတယ်လို့လုပ်တယ် K ကမ္ဘောဇာဘန်းကောင်းတယ်လို့လုပ်တာဗျာနော်ကျေးဇူးပဲဗျာဂျန်တဲ့ဟာရှိတယ်ဆိုတော့ပြောပြတဲ့လူတွေကျေးဇူးဗျာနော်ကျွန်တော်ဒီမှာကော်ပေးတာကျွန်တော်15ချက်ပေးတာရှင်းရှင်းလေးပြောရင်ဘာလို့သူတို့လှူတာလဲသိလို့15ချက်ပေးတာအဲ15ချက်ကရတဲ့15ချက်ကိုကျွန်တော်လှူတာဗျာအကုန်လုံးကျွန်တော်ဒီမှာຢາပရိတ်တယောက်ရှိတယ်80ပရိတ်တယောက်ရှိတယ်20ပရိတ်တယောက်ရှိတယ်ဗျာပေါက်တဲ့ပတ်စံဆိုလို့လေနော်ဒါအစုပါလေပေါက်ပေါက်တဲ့တိုင်းအချိုးတိုင်းရမှာပဲဗျဒါနဲ့ကော်ရတာတော့ကျွန်တော်လှူတယ်ပေါ့ဗျာဒါလှူတယ်ထီးတော်လေးလှူတယ်လိုအပ်တဲ့နာအကုန်လှူတာပေါ့ကော်နဲ့လှူတာဗျာနော်လူရင်ကျွန်တော်စိုက်တယ်ဗျာအဲ့ဒါပြောဗျာအယောက်30တော့ညာ front ညာနေ front အမ်းမယ်ကျွန်တော်နောက်ဘက်တော့ဗျာနော်တစုကော်ရတာတော့ရှင်းရှင်းလေးပြောကျွန်တော်15ချက်ရတယ်15ချက်ရကျွန်တော်လှူတာပဲဗျာနော်ဒါအဲ့ဒါကျွန်တော်အလှလည်းမဟုတ်နော်ခုနှစ်သားသမီးအလှဗျာနော်ဒီထက်ကျွန်တော်တို့စကားစုပေါင်းလှူဗျာစကားပြောကလူတွေဖြတ်လိုက်ရတဲ့ကြောင်းဆိုတော့ဥစားအစုပါတဲ့လူတွေပဲထားတော့လာဘာလို့ဖုံးနေမနိုင်လို့ဗျာနော်ဟိုကြော်အောင်တို့ဟိုမှာဟိုကဝင်းထက်လေးတို့ဖုံးနေမနိုင်ဘူးဗျာနော်သူတို့ဖုံးနေမနိုင်ဘူးဗျာအဲ့လိုမျိုးဖြစ်လို့ဗျာဒီ
ဆုံးရေတွေသူတာတပတ်ခါလောက်စမယ်ဗျဒီပြီးမှအဆောက်အဦကျွန်တော်ဆက်တက်စားအောင်ပစ္စည်းတော့ချပါအကုန်လုံးအုပ်လို့တလောက်နော်တဲပစ္စည်းကျွန်တော်အကုန်လာချနေပါမယ်ဟုတ်ကြပါဟုတ်ကြပါသမလေးရအောင်အရှင်မအဲ့ဒါရောက်ကန်လန်းကဆရာတော်ကလာအဲပစ္စည်းလက်ခပြဆိုရင်ခွန်လားလောက်မှရမယ်ဒီစီဘာဘီဘီအဲဒီစီလက်ခပြတော့ကြောက်ဖို့ပြီးပေါ့သူကအပေါ်အပေါ်ဘင်းတို့ဘီအမိုးတွေပါမပါသေးဘူးအမိုးတွေရောပါဆိုပစ္စည်းဘူးရောလက်ခရောဆိုရင်တရာကျော်သွားမှာအကုန်ဟိုပြန်ပဲအကုန်ချောပြီးပေါ့ဟိုကြီးပေါင်းထောင်တာဘာညာကောက်ကိုထောင်ပေးမယ်တခါကြီးရတော့ကောက်ကိုတက်ပေါ့တကယ်တက်ဖို့ကလက်သမားကလုံမယ်ပြီးတော့ကျတော့အပေါ်ဘင်းတို့တန်ပေါင်းတွေအတွက်တန်ပန်းအတွက်နည်းနည်းကျွန်တော်တို့ကလုံမယ်လေနော်ပြန်ပြီးတော့အဲဟိုပြောမယ်ဆိုလက်ခများတော့ပြောမှာရပစ္စည်းဘူးဘာညာယူရတဲ့နေရာရှိရလေလက်ခတိတာဆိုရင်ဘယ်လောက်ပေးရမလဲလက်ခတိတာဆိုလို့ရှိရင်2ခွန်လောက်မှရမယ်တဲ့20ခွန်ဟုတ်ပြီဟုတ်ပြီအဲ့ဒါအောင်ပြီအဲ့ဒါကျွန်တော်ကပို့ပြီးတော့တဘောကြတယ်လက်ခကိုဟောပစ္စည်းကဒီကနေ့ဒီသေးဆိုနောက်နေ့ဟောစေဟုတ်ပါဟုတ်ပါဟုတ်ပါဒီပစ္စည်းကတော့ဒီနတ်မမဆိုင်တဲ့အောင်လောက်ကလေးတိတယ်တိအဲရတယ်အူလီဟိုလိုပေါ့မိမအူလီဆိုင်ဒီလိုရပစ္စည်းอ่ะအဆုံးပြေကိုခမဆောင်းလုံးသားရလေကျွန်တော်ကဒါဆိုရင်တော့တဲ့ချင်းလို့ရတယ်ညာဟုတ်ပါအဲရှော်ဦးမှာလားအမှအကုန်ရှိရောခုနကလက်ခတိတန့်ပြီးမှရှိမှဆိုရကကိုကြီးရှော်နေနေနေလောက်ပဲခုလေးဟုတ်ပြီဟုတ်ပြီခုလေး20ဘလောက်ပြီးမှရှိမှခုနကဟုတ်ပြီဟုတ်ပြီကိုကြီးဘာလို့ဆိုတော့ကျွန်တော်ကတရက်ဆိုဘယ်ရောက်ဝင်ဘလောက်ကြာတယ်ရက်ဘလောက်ဝင်လောက်လဲဘလောက်ကြာမှတ်တာလားရက်ကြီးနေလာတယ်ဟုတ်ပြီဟုတ်ပြီကိုကြီးဟုတ်ပြီဟုတ်ကျွန်တော်ညာဟိုလိုပစ္စည်းကြတော့လွယ်တယ်ပစ္စည်းချလိုက်ဘလောက်ကြာတယ်ကျွန်တော်မှတ်လိုက်ပြီးအင်းကရရရှင်းလိုက်မယ်။ညကျွန်တော်လွယ်သွား။ဟုတ်ကဲ့ပါဟုတ်ကဲ့။တွေ့ဆိုလို့တွေ့။ဟုတ်ပြီဟုတ်ပြီ။ဒီလေကြောင့်လို့တည်ကျင်တာလေ။ဟုတ်တွေ့တာ။ဟိုကဘာလို့ဆိုတော့ကျွန်တော်ကလည်းဒီခုတွေ့တာ။မိသားကလည်းပဲတွေ့တာ။ဟုတ်ကဲ့ပါဟုတ်ကဲ့။ကျွန်တော်တို့တရက်ကိုဘယ်နှယောက်ဝင်ရင်ဟုတ်ကဲ့ဘယ်လောက်ကြာမယ်။ရက်ဘယ်လောက်ဝင်ရင်ဘယ်လောက်ကြာသွားမယ်ကျွန်တော်အဲ့ဒါနဲ့ပဲတွေ့တာ။ဟုတ်ကဲ့ဟုတ်ကဲ့။ဒီကနှစ်ကပစ္စည်းလက်ကအဲ့ဒါအကုန်ပြီးတော့မြေဒူးရောပါအကုန်ပြီးစီ။အောက်ခင်းတပန်တဲ့အကုန်ပြီး။ခုနကကျွန်တော်ပြောလို့ပဲလေးကပြန်ပိုင်းလေးကတေရောပါ။အကုန်ပြီး။အကုန်ပြီး။ရတယ်ဆိုတော့ချောပြီးနော်။ချောပြီးမနေ့ကမနေ့ပြန်ကျွန်တော်စကားပြန်မယ်ကိုရေတွင်းကတပတ်ခါလာရင်လည်းကျွန်တော်မနေ့ကစကားပြန်ဟုတ်ကံတော့အရင်ခါလာမယ်ကိုဘောင်းဆိုပစ္စည်းလက်ခပြဆိုတာကျွန်တော်ကလည်းဟိုဟုတ်ကဲ့ဘယ်လိုပြောမလဲဟိုခမလည်းကိုဈေးတွေကမတိကြရခါဟုတ်တယ်ဈေးရခမကခမကတဘာလို့တက်သွားရင်လည်းကိုလိုကားမှာလေကောင်းပါလေအတိုင်းလေးကောင်းတယ်ကောင်းတယ်ကိုလက်ခကြီးပဲလဲရတယ်တကယ်လို့ပစ္စည်းလက်ခပြဆိုလို့ရှိရင်လည်းဟုတ်ကို5လောက်မှရမယ်ဟုတ်ဟုတ်ကဲ့ဟုတ်ကဲ့ကိုဟုတ်ကဲ့ပါချိန်လာအောင်ဟုတ်ကဲ့ကိုဟုတ်ကျွန်တော်တို့ကပြောမယ်ဆိုရင်ကျွန်တော်တို့မြတ်တယ်ဆိုရင်ကျွန်တော်တို့ကလုတ်ပြီးသွားအောင်ပါအေးပါအေးပါဟုတ်ပါတယ်ဟဲ့လားကျွန်တော်တို့ကလည်းမနေ့ကအခုကျွန်တော်တို့လည်းအဲ့လိုဘုံဘုံတော့လည်းဆက်ကုန်ပြီးမလားဆိုတော့ကျွန်တော်တို့လည်းမျိုးတစ်မျိုးပြောမယ်ဟုတ်ကဲ့နော်မျိုးတစ်မျိုးပြောမယ်ပေါ်တက်တော့အဲ့တပြည့်ဟုတ်တပြည့်တွေ့ရတယ်ကြံခဲ့လာတော့ဆိုပါလဲဆိုရင်ကိုယ်လေးကိုက်တယ်ဆိုတော့ဟာရေကန်ပလက်စင်လုတ်ပြီးတော့နောက်တော့ကျောင်းဘေးပတ်ပတ်လည်းတသက်မိတ်တန်းနေပါရခဲ့အောင်ပါလေဟုတ်ကဲ့ပါမဟုတ်ရတယ်ကျွန်တော်မနေ့ကနှစ်မျိုးတည်းကအခုတစ်မျိုးလုံးမှာဆိုပြောမယ်นั่นต้องมาเลยตัวမျိုးลงมั้ยโหลอ่ํามล่ะเนาะตะคาได้อภิอ่ํามล่ะโหว่าสอจนมะเน่เพิ่นสกามะเน่ลาเปลี่ยนมั้ยดิอะชิมะมะเน่တော့ตีจาริพี่โหว่ากูแกยังส่องเลยมั้ยมะเน่มะเน่ก็ลุชิတော့ลาตะคาတော့ลาไว้อ่ะลาวะอ่าอะชิเน่อยู่อุเสียอ่ะโหว่าเนี่ยส่องลาเนี่ยถั่วลาเปลี่ยนมั้ยลูกอ่ะเอาสกาပြောลูกอย่าตื้อတော့แลตื้อแลอะไรบ่ล่ะจิมาเปียดิบ่เอ็มมาเยกันตะมาเนี่ยเปลี่ยนไล่โพล่ะไปแล้วโอเคลุลาดิเซအဲ့ကိုအဲ့ဒါကျွန်တော်မနေ့10နာရီလောက်ကိုအကြောင်းပြမယ်နော်အမဟုတ်ရတယ်ဒီမှာပဲရောက်လာမှာကျွန်တော်လာခဲ့မှာမိုးလေးလာခဲ့မှာအပ်ပြီဆိုရင်ဆင်ရန်ပေးတာရှာပေးမယ်လေဟုတ်ကဲ့ဟိုလေးပဲဆိုင်ရပါညာဟုတ်ကဲ့မကြိုက်ရင်ပြောဒါဒီနားတော့ဒီမကြိုက်ဘူးအဲ့လောက်ခဲ့တဲ့ဟာကိုအဆောက်အဦလိုက်ပြပေးအောင်မယ်ရရကိုမနေ့ပြန်ကြကျွန်တော်လာခဲ့မယ်လေနောက်ပြီးဆင်ရန်ပေးနေနော်နှစ်မျိုးတစ်မျိုးအပ်မယ်ဟုတ်ဟုတ်ဟုတ်အရှင်မြတ်ဒီတော့ခွင့်ပြုအောင်ဗျာโอเคโอเคเกอ๋อมญมาเตจาเออโอเคครับโอเคเอ๊ะเจตุตมาแล้วโอเคเอ๊ะเราเนี่ยญาติอยาก30เนาะเราก็มาแฟรนด์ဖြစ်แอดละขันပြီးတော့มาเนาะเราย้ายแท้ลาไปมั้ยเนาะ